အားလုံးပဲမင်္ဂလာပါကျွန်တော် Samsung Z Flip နဲ့ Z Fold ပေါ့နော်ဆိုတော့ Z လို့ခေါ်မလား Z လို့ခေါ်မလား Z Flip သို့မဟုတ်ရင် Z Fold 3ပေါ့နော်အဲ့ဒါတွေကိုကျွန်တော် first impression လောက်မှာဖြစ်ပါတယ်ဆိုတော့စိတ်တော့လှုပ်ရှားနေပါတယ်product လေးတွေကတော့ဒီမှာပါဆိုတော့ဘယ်အိတ်တွေကဘာလဲဆိုတော့ကျွန်တော်လည်းမသိသေးပါဘူးဆိုတော့ဘယ်ဟာပဲဖြစ်နေကျွန်တော်တို့စေးဖြန့်ရမှာဖြစ်ပါတယ်ပြောရရင် moment of truth bro oh bro ခဏလေးမ bro သေးဘူးကွာတောက်လိုက်အောင်မယ် oh broဘာပြောမှမတော့မသိဘူးဗျာခဏလေးတကတော့ပြီးမှပြောမယ်တလက်စတယ်တခြားကပဲထပ်ထုတ်လိုက်တော့ဗောနော်အိုးဒါ Samsung က Pro ပန်ဗျဘာဖြစ်တော့အဓိကတော့ဘာဖြစ်တော့ပဲ oh bro ခဏလေးနော်တောက်လိုက်အောင်ဒါဟိုလေflip ဟို4ခဏထားလိုက်အောင်ပေါ့နော်အော် share ပဲကွာ4ခဏထားလိုက်အောင်အရင်ဆုံး flip အရင်ဆုံးပြမယ်ပေါ့နော်ဒါကတော့ Samsung Galaxy Z Flip ပေါ့နော်ဒီဟာမြင်လိုက်ခြင်း first impression ပေါ့နော်တခြားအယောင်တော့ကျွန်တော်မပြောတော့ဘူးဗျာဒီခရမ်းရောင်ကကျွန်တော်ရဲ့ first impression ကျွန်တော်ရဲ့စမြင်ခြင်းမှာကျွန်တော်ကဘယ်လိုခံစားလဲဆိုကျွန်တော်ငယ်တုန်းက Game Boy လေ Game Boy တွေခောက်တဲ့ Game Boy ရှိရလေခောက်တဲ့ Game Boy လေးအဲ့လိုလက်ထဲရောက်လာတယ်လို့မျိုးပဲပေါ့နော်ဒါပေမဲ့ဒါတော့ Z Flip ပေါ့နော်ကျွန်တော် power လေးဖွင့်ကြည့်လိုက်ဟိုအရင်တော့က flip တက်ဆိုင်ရင်အရှိတစ်ခုပေါ့နော်အရှိက flip တက်ဆိုင်ရင်ဒါတော်တော်ကြီးကို build quality ကပိုကောင်းသွားတယ်ဗျဒီ hinge တွေကအစားလေတော်တော်ကြီးကိုကောင်းသွားတာဗျအိုး screen show လိုက်အောင်နည်းဟို hologram နေဖြစ်နေပါတော့ဟိုအကြောင်းပါကျွန်တော်ရဲ့ filter အကြောင်းပါခဏလေးကျွန်တော်နှာခေါင်းနဲ့ရားလာတယ်လို့ English United States English စော်ကြီးတဲ့ English စော်ကြီးပေါ့နော် Okay next I have read and agree skip အကုန် skip လေနော်ဘာလို့ဆိုကျွန်တော်က test ပဲလုပ်ချင်တာဆိုတော့ Oh bro show လိုက်လှည့်သွားတယ် Okay bro very smooth နော် bro ရှယ်မြန်တယ်ဟာကျွန်တော်တော့ဖုန်းတစ်လုံး test လုပ်မယ်ဆိုရင်အရင်ဆုံးတော့ကျွန်တော်ကင်မရာကိုပဲစမ်းကြည့်မှာပဲဗျာကင်မရာကဒီလို Okay bro ဒီမှာကြည့်ဒါကတော့ဒီလိုအပြည့်ပါနော်အဲ့ဒါမှကျွန်တော်ကဒီလိုလိုက်တဝက်ရောက်သွားတယ်ခဏ bisbee ဝင်သွားတာပြန်ဖွင့်လာမှာနော်ခုမှကင်မှုတာဆိုတော့ Okay ကင်မရာဖွင့်မယ်ကင်မရာကတော့အပြည့်အဒီလို
တော့ပိတ်လိုက်ရင်ဒီလိုရောက်သွားပါတော့ဒါတော့လို့ဒီလိုမျိုး Samsung ကတော့ဒီလို tripod mode ပေါ့နော် tripod mode ဆိုတာကျွန်တော်တို့ကဲလို့စပွဲတွေပေါ်မှာဒီလိုမျိုးတင်ပြီးတော့vlog ရိုက်မယ်ပါညာပေါ့နော်ဒီလိုမျိုးလေးတင်ထားပြီးတော့အားလုံးပဲမင်္ဂလာပါညာပေါ့အဲ့လိုရိုက်လို့ရတာပေါ့အရှိဟာဘယ်လိုဖွင့်လဲမသိဘူးဒီလိုပိတ်ထားပြီးရင်ဒီဘက်က power button ကို3ချက်လာမသိဘူးအိုး2ချက်ဒီမှာအရှိမအိုး bro ဒီအရှိကဟို screen ကကြီးလာပြီကြီးသွားပြီအိုး change the lens change mode ဒီမှာကြည့်change mode change the lens shoot picture or video oh photo တဲ့ oh video တဲ့ oh wide lens နဲ့ okay ဟာကျွန်တော်တို့ low profile video ရိုက်လို့ရတယ်ဗျာတလားဒီမှာအဲ့လို wide နဲ့လုပ်ပြီးသွားရင် oh ဓာတ်ပုံကဒီလို screen ကိုတစ်ချက်နှိပ်လိုက်ရင်ရပြီဒီမှာကြည့်video ရိုက်ရင်လည်းအဲ့လိုပဲထင်တယ်video ရိုက်ရင်လည်းဒါတော့ဒါ Zflip ရဲ့ first impression ပေါ့နော် selfie camera လေးစမ်းကြည့်လိုက်ဒီကတော့ဒီမှာတော့ကျွန်တော် lighting ထိုးထားရပါတော့ထိုးထားတော့ဒီ lighting လေးနဲ့ပဲတစ်ချက်စမ်းကြည့်လိုက်ပါတော့မျက်နှာတစ်ချက်ထောက်လိုက်မယ် expression နည်းနည်းလေးကြည့်လိုက်မယ် okay အိုးမျက်နှာယူစမူကြီးလောက်ထားတယ်မလုံးနဲ့ခဏလေးအပေါ်ကဟာလေးကိုပိတ်မယ် filter တွေဖြောင်းမယ် original ပဲယူမယ်ပေါ့နော်ကျွန်တော်မျက်နှာ filter မလုပ်ဘူးဗျာ okay အိုးဒါ white okay 1 2 3အေးစိုးကမျက်နှာချောရတယ်ကွာဗီဒီယိုလေးချက်ဆန်းကြည့်မှာပေါ့နော်သူ့ရဲ့အတန် quality ရောပါညာအားလုံးပဲမင်္ဂလာပါအခုကတော့ Zflip 3နဲ့ရိုက်နေရဖြစ်ပါတယ်ကိုတော့ Zflip 3နဲ့ဒါ selfie ဗီဒီယိုလေးဖြစ်ပါတယ်ဗျာမိုက်တယ်နော် bro ဟို bro အဲ့တော့ဒီလိုမျိုးဆိုရင် okay ဒီလိုမျိုးဆိုရင်လှည့်သွားကျွန်တော်ဒီဖုန်းကိုနောက်နေ့ကျရင်တော့ဒီမှာ always on display လေးပါတယ်ဗောနော် AOD ပေါ့တော်တော်လှလာပဲကွာအော်ဒီလိုပြောင်းမြိုင်ဖြစ်နေတာခဏနော်ပိတ်ဖွင့် yeah ဆိုတော့နောက်နေ့ကျရင်ကျွန်တော်ဒီဖုန်းနဲ့အပြင်မှာဗီဒီယိုရိုက်တဲ့ဟာရောဓာတ်ပုံရိုက်တဲ့ဟာရောတီးတဲ့ test လုပ်ပေးမှာဖြစ်ပါတယ်ဆိုတော့အခုကတော့ဒါ first impression ပေါ့နော် first impression မှာ camera ကလိလိုက်တာပေါ့ဒါလေးအနက်ရောင်လေးဆိုမိုက်မယ်ဗျာအနက်ရောင်လာပြီးတော့သူ silver လားမသိရှိဒါကတော့ main လေးတွေကြိုက်မယ်အရောင်ပေါ့နော်ခရမ်းရောင်လေးဆိုတော့ bro တစ်ချက်ကြည့်ပါဦး bro လို့ပဲပြောနေတာကြည့်နေလူတွေမှာဦးလေးရအတော်တွေအန်တီတွေညီမတွေရောအမတွေရောညီလေးတွေရောအကိုကြီးတွေရောပါမှာပါနော်အိုးဒါ4ကစောင်း4ကတော်တော်လှတယ်ကွာဒါကြီးကတော့ screen ပေါ့နော်အဲ့ဒီဟာကိုမှကျွန်တော်တို့ကဒီလိုဖွင့်လိုက်ရင်လေအထဲမှာလေ screen ပေါ့နော်အိုးအမေကွာအမေကြီးကွာ bro လက်ရတော့ထင်တယ်ကွာအေးထင်မှာပေါ့နော်ဒီကတော့အနောက်ကတော့တိတ်မထင်ကွာဒီအရှိကတော့ထင်တယ်ကျွန်တော်ဒီဗီဒီယိုထဲမှာတော့ဘာ specification မှတော့မပြောပါဘူးအဲ့လိုကျွန်တော်ကဒီဖုန်းကိုဘာဖွင့်လိုက်ပြီပေါ့နော်ဒီဖုန်းကိုကျွန်တော်ကသူ့ရဲ့ specification တွေကိုကျွန်တော် review လုပ်မှာမဟုတ်ဘူးပေါ့နော်ဒီဖုန်းကိုစစချင်းမြင်လိုက်ရတဲ့ကင်လိုက်ရတဲ့ feeling ပေါ့နော်first impression ပေါ့အဲ့ဒါကိုကျွန်တော်လုပ်ပေးနေရဖြစ်ပါတယ်ဒီမှာ starting android bro ဒါကြီးက tablet ကြီးပါကွာဒီလိုပိတ်လိုက်ရင်အရှိမလာပေါ်တယ် okay အဲ့တော့ပြန်ဖွင့်မယ်ပြန်ဖွင့်ပြီးတော့ start ခဏလေးနော်ဒါကတော့ကျွန်တော်ပြောင်းပြန်လုပ်လို့မရအောင်အားရပါရကြီးကွာအဲ့လိုစာအုပ်လေးကင်ပြီးတော့လေသိရမလားbro ရှိုးလိုက်အောင်ပိတ်လိုက်တယ်ပါဝါကလုတ်လေးပင်နားမှာလဲပြန်နှိပ်လိုက်တယ်
bro share ထားကြတယ်ဟုတ်ဖုန်းဆက်နေဖုန်းပြောနေဗောနော် hello မင်္ဂလာပါပါညာနေဗောနော် okay ခဏလေးနော် okay တစ်ချက်ကြည့်ပေးမယ်နော်ဆိုပြီးဒီလိုမျိုးဖွင့်ပြီးတော့ကြည့်လို့ရတယ်ဗောနော် okay အဲ့တော့ bro ဘယ်လောက်ဆက်လို့ကြာကင်မရာတော့တစ်ချက်ကန်လိုက်တယ်ခုန tripod ဗောနော်ဒီဟာလေးတော့လိုချင်သွားပြီဗျာဒီ43လေးပေါ့နော်ဒါလေးကိုတော့လိုချင်သွားပြီဘာလို့ဆိုတော့ကျွန်တော်အနိုင်အောင်ကြိုက်တယ်ဗျာအနိုင်အောင်ကြိုက်တဲ့ဥစ္စာအောင်မှဒါကြီးကလုံးဝမဲတူးပြီးတော့မဲအခဲလိုက်ကြည့်ဗျာဒီမှာကြည့်ဟာအဲ့တော့ကျွန်တော်တခြားဟာတွေနောက်မှစမ်းမယ်ပေါ့နော်အခုကျွန်တော်အစမ်းကျင်ဆုံးကင်မရာစမ်းမယ်ပေါ့နော်ဟေးအောင်ရေတစ်ချက် show လိုက်အောင်အရှိကကင်မရာကြီးက screen ကြီးကအကြီးပဲဟေး screen ကြီးကအကြီးပဲဟေး okay နော်ခဏနော် wide lens wide lens ဆိုတော့တပုံတော့ရိုက်လိုက်မယ်ပေါ့နော် normal lens tele okay selfie ပေါ့နော်ဒါတော့အားလုံး oh bro selfie ကလည်း show လိုက်အောင် screen ကိုအားရပါရကြီးပေါ့နော်ဒီလိုကန်သူကလက်ထဲမှာကန်ရတဲ့ feeling ကလည်းအရင်ဟိုလိုမျိုးကြီးကျွန်တော်တို့ iPad ကန်ရတယ်လို့မျိုးအကြီးလည်းမဟုတ်ဘူးဗျအတော်ပဲဒီမှာလေးဒီလိုလေးတစ်ဖက်တည်းအဲ့လိုတင်ထားလို့ရအောင်နော်ကြီးဒါမျိုးလေးပေါ့နော်ဒီလိုလေးပေါ့တင်ထားလို့ရတယ်အေးဆေးကန်ထားလို့ရရိုက်ကြည့်မယ်နော်ရောင်ကြီး big eye တွေပါပေါ်နေတယ်အဲ့ဒါဘယ်လိုလုပ်ရမလဲဖြောက်ချင်တယ်လေ auto တဲ့ no ဘာဖတ်မှမလို့ဘူးကွာ jawline နဲ့ jawline လေးပါသေးလို့ရတယ် okay on off ရကြည့်မယ် camera ဒီဘက်အချမ်းပါ camera ဒီဘက်အချမ်းပါဗောနော်အပေါ်ကအမဲဆက်လေးတွေ့လားဒီမှာ camera okay okay ဒါတော့ selfie ပေါ့နော်ဘယ်နှရောက်ပါcapture view တဲ့ဟဲ့အောင်ရေးဘေးနားမှာရိုက်တဲ့ camera နဲ့ဟို view နဲ့ဒီဘက်ရိုက်ပြီးထွက်လာတဲ့ပုံနဲ့ဒါတခါတည်းရိုက်ပြမယ်ပေါ့နော်အောက်မှာဟို button shutter button လေးကိုနှိပ်ပေးလိုက်မယ်okay ဒါကြီးကနောက်နေတယ်လို့ပဲဟဲ့အောင်ရေးပြီးရင်ဒီလိုမျိုးပါဝါကလေးကိုသွားနှိပ်ပြန်ခဏလေးဒီလိုကြည့်ပြီးွားခါကျရင်ဘေးနာပုံနှိပ်လိုက်ပုံတက်လာပြီโอเคအဲ့ဒါကိုပြန်ပြီးတော့ back သွားခြင်း back ကခလုတ်ပဲနာမှာနာ back သွားခြင်းခလုတ်ပြန်နှိပ်လိုက်ကင်မရာပြန်ရောက်သွားပြီโอเคငါဗီဒီယိုလေးချက်စမ်းကြည့်မယ်လीနော် front facing လေးရင် selfie လေးရင်စမ်းကြည့်မယ်မိုင်းလိုက်တာကွာဟေးအောင်ရေးအောက်မှာဗီဒီယိုရိုက်တဲ့ control နဲ့အပေါ်က screen နဲ့ဟေးဘေးနား preview နဲ့ပြီးသွားပြီလေโอเคနော်ကျွန်တော်ဘယ်လောက်စိတ်လို့ရှားလဲဆိုရင်ကျွန်တော်စကားပြောတဲ့ဥစ္စာအရင်အိနေတွေပြတ်နေပါတော့အဲ့လိုဒီလိုမျိုး product review မလုပ်ရတာလည်းအရင်ကြာပြီဗျာဒီလားပြီးတော့အရင်မိုက်တဲ့ gadget တွေလည်းလက်ထဲမှာမရောက်တာအရင်ကြာပြီဗျာအဲ့တော့ကျွန်တော်စိတ်လို့ရှားနေတာကိုနည်းနည်းလေးသိခံပေးကြပါဒီရိုက်ကြည့်မယ်နော်အားလုံးမင်္ဂလာပါအခုကတော့အယုတ်ကောအတန်ရော Z4 3ကနေပြီးတော့မြင်နေရတာပဲဖြစ်ပါတယ်ရိုက်ထားတာပဲဖြစ်ပါတယ်โอเคပြီးသွားတဲ့ခါကျရင်လည်းမကြည့်အတန်ရော Z4 3ကနေပြီးတော့မြင်နေရတာပဲဖြစ်ဟဲ့ဟောရေးဒီလိုကြည့်နော်ဒီလိုကြည့်ရင်တေးပေါ်မယ်ဒီလိုကြည့်ရင်ကြည့်ပေါ်မယ်โอเคဖြစ်ပါတယ်ရိုက်ထားတာပဲဖြစ်ပါတယ်โอเคโอเคတော့ဒါကတော့ဒီ product နှစ်ခုဒီဟာကြီးကိုလိုချင်တော့ကွာဒါပေမဲ့ဒီကောင်30ကျော်လောက်ရှိမှတယ်ဒါပေမဲ့ဒီဖုန်းတစ်လုံးကို30ကျော်လောက်ပေးရတာကျွန်တော်မြင်တော့ကိုကဖုန်းတစ်လုံးရော tablet တစ်ခုရောနှစ်ခုပေါင်းပြီးဝယ်မယ်ဆိုရင်လည်း30လောက်သွားမှာပဲပေါ့နော်ဆိုတော့ဒီမှာကိုကတခါတကယ်အလုပ်လုပ်တဲ့သူတွေပေါ့နော်ဒီ business လုပ်တဲ့လူတွေဆိုရင်တော့ဒီ
Z43 ကတော့မိုက်တယ်ဗျဒီအားကြတော့ထားကြတာပေါ့ဗျဖုန်းတိတိလေးပေါ့ဖုန်းလာတဲ့ခါကျရင်ဒီလိုခောက်ဖုန်းလေးဖွင့်ပြီးတော့ hello မလို့မျိုးပြန်ပိတ်ထားကြတယ်ပြီးရင်ဇပွဲမှာတင်ပြီးတော့ရိုက်လို့ရနှစ်ခုစလုံးကဇပွဲတင်ပြီးတော့ကျွန်တော်တို့ဗီဒီယိုရိုက်မလားဓာတ်ပုံရိုက်မလားရိုက်လို့ရတယ်ဗျာ okay အဲ့တော့နောက်ဗီဒီယိုတွေမှာကျွန်တော်ဒီဖုန်းတွေနဲ့ဓာတ်ပုံဗီဒီယို outdoor တွေမှာစမ်းတဲ့ test လေးတွေကျွန်တော်ဗီဒီယိုလေးတွေတင်ပေးပါမယ်ကျွန်တော်ရဲ့ YouTube channel ကို like and subscribe လုပ်ပေးပါဒီဗီဒီယို like လုပ်ပါ YouTube channel ကို subscribe လုပ်ပါပြီးရင်ဘေးနားခေါင်းလုံးလေးကိုနှိပ်ပါအဲ့ဒါကြောင့်မှကျွန်တော်တင်တဲ့ content တွေအားလုံးစီကို notify ဝင်ပြီးတော့ကြောင်းကြားပေးမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ okay ပါနောက်တဲ့ဗီဒီယိုတွေမှာပြန်တွေ့ပါမယ်ကျွန်တော်တို့ကြိုက်နေပြီခင်ဗျားတို့တော့မသိဘူးကျွန်တော်ဘယ်ရလိုချင်လဲဆိုကျွန်တော်ဒါလိုချင်တယ်ဒါကိုလည်းဒီအယောင်မဟုတ်ဘူးဆိုရင်လိုချင်တယ်ဒါပေမဲ့ဒါကိုပို့လိုချင်တယ်အဲ့ဒါပါပဲနောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ် bye bye